စကိုင်းတိုင်းမင်းကြီးမြို့အနီးလျှက်စစ်ရုံးတွင်ထိုင်ရှားတဆွဲထားတဲ့စစ်ကောင်စီတပ်ကိုဒေသကာကွယ်တပ်ဖွဲ့တွေကတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီးလက်နက်ခဲယံအချို့သိမ်းဆည်းရမိတယ်လို့သိရပါတယ်။စက်တင်ဘာ9ရက်နေ့ညနေပိုင်းမှာဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာဖြစ်ပြီးဒီမစ်ရှင်အတွက်9ရက်ခန့်အချိန်ယူကြိုတင်ပြင်ဆင်ခဲ့ရတယ်လို့ကျောင်းသားတော်လှန်ရေးတပ် SRM မှာတမူးဆရာဆန်ကအခုလိုပြောပြပါဗျာ။ဒီတော့ဒီရုံးကတော့ဒီငင်းငင်းမျိုးဝင်ပေါင်းတဲ့အနည်းကတော့ငင်းငင်းမျိုးတော့အနည်းကတော့ငင်းငင်းဖြစ်တဲ့တော့တော့အများကြီးဒီရင်းနေ။ရင်းနှီးစခန်းကတော့ဒီတိုက်ခိုက်ဖို့တော့အချိန်ဟိုင်းလောက်ပြီးဒီရှင်ကတော့တော့ခေါင်းအားမိုင်းနေတယ်လို့ရှင်းရတယ်။စစ်ကောင်စီတပ်သားတွေထိုင်ချတဆွဲထားတဲ့နေရာကိုဝင်ရောက်တိုက်ခိုက်ခဲ့ရတာကြောင့်လည်းအခက်အခဲတွေရှိခဲ့ကြောင်းဆရာဆန်ကဆက်ပြောပါဗျာ။ဟုတ်ကဲ့အခက်အခဲရကြတော့ကျွန်တော်တို့မှာဒီအားလည်းလည်းနိုင်ငံရှိမှန်းရေးရှိရောမှာလည်းနဲ့ဒီ RBG ရဲ့လက်ထောက်တွေတောင်းနေတဲ့ဒီ offset လက်တို့ကာဘေးနဲ့ဆက်လက်တို့ရှိနေကြတော့အနည်းနဲ့အချိန်ကိုကြာကြာရောမှာတိုက်ခိုက်ခဲ့ရတယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်သားတိုက်ဆုံမှုများရှိပြီးလက်နက်ခဲယံနှင့်မြန်မာကျပ်ငွေအချို့ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဆရာဆန်ကဆက်၍ပြောပြပါဗျာ။အဲ့တော့ကျွန်တော်တိုက်ခိုက်ခဲ့ရတော့သူတို့မှထွက်ပြေးခြင်းရှိတယ်။ထွက်ပြေးခြင်းရှိတော့ဒီလက်နက်ကနေများမြတ်တက်တဲ့ရရှိနေတယ်ဗျာ။ပြီးတော့ပြေတော့ငယ်နေနေရောက်ကတော့ကျဆုံးနေတယ်။ပြီးတော့ကျွန်တော်ကားပိုင်းတနေရတယ်။အတူတူ96ကျည်ရတာတော့326တောင်းရတယ်။ဒီလိုပန်းပြီးဒီလိုတော့တောင်းတရကူတော့ဒီလိုလက်ကြုံတလုံးနဲ့အဖန်6တင်းခွဲဟန်ဒီလေးစီချာတက်ပြီးစီရောအရင်လေးကနေတင်းစီရမှုခဲ့ရပါလက်တလုံးမင်းကြီးမျိုးနယ်မှာစစ်ကောင်စီတပ်ရဲ့စီရေးလှုပ်ရှားမှုများနဲ့ပတ်သက်ပြီးပြူစော်ရီချေးရွာများမှာပြည်သူစစ်ဖွဲ့ဝင်ပြူစော်ရီများရဲ့စီရေးစွန့်ရင်နဲ့စစ်ကောင်စီတပ်က၎င်းတို့ကိုထိ ंछ ုပ်ထားတဲ့အခြေအနေများကိုကျောင်းသားတော်လှန်ရေးတပ်ဖွဲ့ဆရာဆန်ကအခုလိုရှင်းပြပါတယ်ကလုံးမှာတော့ကျွန်တော်ခင်ကြည့်တော့မယ်ဆိုရက်ဖိုက်ချင်သိပ်ပေါ်တိုက်နေကြတော့သူကညံနေနေကျွန်တော်ဒီရဲပေါ်မှာတိုက်လို့သူအင်းခံနေအဲကြတော့တက်ပြီးကျန်တဲ့ကွာနေမိခါဖြစ်တဲ့အတွက်ကျွန်တော်တိုက်ရမှန်းလည်းကြည့်နေဒီစောတိကြည့်ရတယ်ကျွန်တော်ဆက်ဆက်လို့ထိတ်ကြားလိုက်ဆိုတော့သူကလည်းဒီငွေမနေရလို့ရှိတယ်ပြီးရင်ငွေရမယ်ဆိုရင်ကျွန်တော်အခွင့်အရေးပေါ့တော့မှတော့တော့လောက်ပိုင်းခွင့်ရှိတယ်ဒီတရားကိုဒီကိနေတက်ပြီးပန်းတော့ဒီလိုလို့ရတယ်ဒီနောက်ကျတော့သူတိုင်းနေတဲ့အင်္ဂါတိုင်းခွင့်ရှိတဲ့ဂိတ်ဒီမိုင်းတစ်ခါတောင်းခွင့်ရှိရလို့ပြီးတော့ဒီကံနေလက်နဲ့ဒီကံနေရောစားခွင့်လည်းရှိတာကိုအဲ့တော့ခုပြီးလောက်တာဆိုအခွင့်နားတယ်တချို့ကျတော့အကြောက်တရားနဲ့ခင်းထုတ်တယ်တချို့ကျတော့ဒီရလိမ့်မယ်ပေါ့။ဘာလို့လဲကျွန်တော်မြင်ခဲ့ရတဲ့အခါမျိုးရှိကြရဟုတ်ကဲ့ထိုတိုက်ခိုက်မှုများကိုကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF မင်းကြီးမျိုးနယ်အမှတ်နဲ့တက်ရင်တကွဲနဲ့တင်းလောဒေါမင်းပါကာဖာမင်းကြီးမျိုးနဲ့ပါကာဖာဟော့ဖိုက်တာနဲ့ MPDF တို့ပူးပေါင်းထားတဲ့တပ်ပေါင်းစုတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ထားပြင်ဩဂုတ်28ရက်နေ့ကလည်းမင်းကြီးမျိုးနဲ့ကံပြူချေးရွာကိုဒေသကာကွယ်တပ်ပေါင်းစုကဝင်ရောက်တိုက်ခိုက်ခဲ့ပြီးပြူစော်ရီကောင်းဆောင်ပါဝင်ပြူရှိဦးတေဆုံးပြီးလက်နက်ခဲယံရှုကိုကာကွယ်တပ်ဖွဲ့တွေကသိမ်းဆည်းနိုင်ခဲ့ကြောင်းသိရပါတယ်။